Okay, mình là bác, chúng nó đến đây biết về chuyện nào đó, chúng nó sẵn sàng phong này go, recovery mua quyền bì đó, lọ phiếu chuyện nào về phía phía, chúng nó sẵn sàng phong này mà, thằng nó mua quyền bì đó, phan hoa gì chuyện nào về phía phía, ở đây chỉ mà, bà qua khâu vậy, bà luôn ở trong khâu đồ, ông bà trong khâu đồ này à mà này, ở đây chỉ mà chúng nó đồ khâu đi mà con số đôi chuyện, chúng nó recovery mua quyền bì đó, lọ lấy phiếu luôn xem mà biết nào, bì đó, thằng nó mua quyền bì đó, phan hoa gì mà số đôi chuyện này, chúng nó gì luôn mà nhà này vậy nó, ở luôn nhiều khâu đi mà con này phong này mà. ကျွန်တော်တို့လော့ဖျော်လို့ရှိရင်အလွယ်တကူဖျော်လို့ရမယ့်နီးလေးကိုကျွန်တော်ဒီနေ့ပြပေးမှာဖြစ်ပါတယ်အခုနီးလေးကတော့ကျွန်တော်တို့ဘာမှလုပ်စရာမလိုဘဲနဲ့ဟောကြားနေတဲ့အနေအထားတိုင်းပဲကွန်ပျူတာကိုကြိုးထိုးပြီးတော့လော့ဖျော်တဲ့နီးလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်စီမံဆိုလို့ရှိရင်လော့ကျနေတဲ့ဖုံတစ်လုံးရှိတယ်ဗောနော်အဲ့ဖုံကသူကဘာမကောင်းတာလဲဆိုလို့ရှိရင်ကျွန်တော်တို့အောက်ကဟုံးကလောက်ကနှိပ်လို့အဆင်မပြေဘူးဗောနော်အဲ့တော့ကျွန်တော်တို့ recovery ဝင်ရတာတိတ်အဆင်မပြေပါဘူးအဲ့တော့ကျွန်တော်ကဒီတူလေးနဲ့ကွန်ပျူတာကိုချိန်ပြီးတော့ကျွန်တော်ဖြုတ်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကကလောက်မကောင်းတဲ့အတွက်ကြောင့်မို့ကွန်ပျူတာကိုတစ်ချက်ကျိုးထိုးလိုက်မယ်ဗောနော်ကျွန်တော်တို့ဒီလော့ကျနေတဲ့အနေထားတိုင်းမှာကျွန်တော်တို့ကွန်ပျူတာနဲ့ချိန်ဆက်လိုက်မယ်ပြန် USB ပါထပ်ထိုးလိုက်မှာပေါ့နော်ပြန်ကျွန်တော်ကွန်ပျူတာမှာ2လေးဖွင့်ပြီးတော့ကျွန်တော်တို့ဒီမှာ method 1မှာထားလိုက်မယ်ဒီအောက်နားမှာ session modern port ဆိုရှိတယ်ပေါ့နော်ဘေးမှာ scan ဆိုတာလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပြန်ဒီဘေးမှာ140ဆိုပြီးပေါ်လာပြီပေါ့နော် number port number 3ဝါပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာ factory data reset ဆိုတာရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်မယ်โอเคဟိုမှာဆိုရင်ဆန်ဆောင်ဆိုပြီးတော့ဖုန်းက auto reboot ကြွားပြီးတော့ဒီမှာဆိုလို့ရှင်ဆက်ဆက်ပြသွားပြီပေါ့နော်ဒူးမှာဆိုလို့ရှင်ဆက်ဆက်ပြသွားပါပြီဟိုမှာဖုန်းမှာဆိုလို့ရှင်လည်းကျွန်တော်တို့ဖုန်းကစပွင့်လာပြီပေါ့နော်โอเคဒီမှာဆိုလို့ရှင်သူကဖုန်းမှာဆိုလို့ရှင်ကျွန်တော်တို့ data တွေကိုဖြတ်နေပြီပေါ့နော်အဲ့ဒါလေးကိုခဏဆောင်းလိုက်လို့ရှင်ကျွန်တော်တို့တာမန်တိုင်းပဲပြန်တက်လာမှာဖြစ်ပါတယ်โอเคဒီမှာဆိုလို့ရှိရင်ဖုန်းဝါဆက်ပွင့်လာပြီပေါ့နော်ဒီနေရာလေးမှာနည်းနည်းတော့ကြာတက်ပါတယ်အဲ့ဒါလေးတော့နည်းနည်းစောင့်ပေးရမယ်ပေါ့နော်အချိန်ခဏတော့စောင့်ပေးလိုက်ပါโอเคဒီမှာဆန်ဆောင်လို့ကိုပါတက်လာပြီပေါ့နော်โอเคဒီမှာဆိုလို့ရှင်ကျွန်တော်တို့ဖုန်းကိုစပြီးတော့ပွင့်သွားပြီပေါ့နော်ပွင့်သွားပြီမှကျွန်တော်တို့ဒီမှာ set app ကိုကြော်ပြအောင်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် star ကိုနှိပ်ပြီးတော့အစင်းစင်းကြော်သွားလိုက်မယ်ပေါ့နော်โอเคဒီမှာဆိုလို့ရှင်ကျွန်တော်တို့ဖုန်းကပွင့်သွားပြီပေါ့နော်တော့တောင်းနေသေးလားဆိုတော့တည်အောင်ကျွန်တော်ပါဝါကလုတ်လေးကိုနှိပ်ပြီးတော့ကျွန်တော်လော့ပြန်ဖွင့်ကြည့်လိုက်ပါမယ်โอเคဒီမှာဆိုရင်လော့လည်းမတောင်းတော့ဘူးပေါ့နော်ကျွန်တော်တို့လော့ကအရှင်းပြုတ်သွားပါပြီဒီနေ့ကကြောင့်တော့ကျွန်တော်တို့ factory reset ချတဲ့အတိုင်းပဲပေါ့နော်အထက်ထဲက data တွေကတော့ပြတ်သွားမှာဖြစ်ပါတယ်โอเคဒီနေ့လေးကိုသုံးပြီးတော့ကျွန်တော်တို့ဖုန်းမှာ power ကလုတ်ပဲဖြစ်ဖြစ် volume ကလုတ်တွေပဲဖြစ်ဖြစ် home ကလုတ်တွေပဲဖြစ်ဖြစ်မကောင်းတဲ့ဆန်ဆောင်ဖုန်းတွေကိုကျွန်တော်တို့ user lock ဖြုတ်ချင်တယ်ဆိုလို့ရှိရင်ဒီနေ့လေးနဲ့ဖြုတ်ရတာအဆင်ပြေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်